ว่าอ่ะประตูเลยซูซูเนี่ยจ่อเลยมาเลยเนี่ยคนนี้เนี่ยจ่อเลยพี่ช้อนเนี่ยคันขนาดส่งมาเลยเออซาเลนเนี่ยเลยส่งเนี่ยคือการจีนมาเลยส่งเนี่ยสรุปแต่แกหูกูเย่หูมาเลยเดียวหรือตมิลี่เดียวหรือยันเลยชิสยาก็เลยซูซูอ่ะเลยแต่ทำไมกูใส่บ้านยาวว่าหูกูหูมาเลยเดียวหรือเล็บเดียวกูตมิลี่เดียวหรือเล็บเดียวขาดเดียวหรือหูมาหูใส่ยากันแต่ทุเรศวันต่อมาว่าทุเรศมันก็กลัวปูเปล่าวันต่อเนี่ย ไม่รู้มาสูบปูเปล่าเราไม่เอากูเราไม่เบี้ยในจีนอยู่มาสูบแต่แกส่วนนี้เนาะอยู่ซีจีนก่อนเนาะโอ้แต่แม่ตุ้ยเลี้ยงเลี้ยงยาวบีตุ้ยเอาไปเลี้ยงเลี้ยงตุ้ยเต้นโดยสุดอ่ะไม่เอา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 
စနေလောက်ကြာတယ်ဒီကားလေးရိုက်တော့ကားလေးပြောကြကောင်းပါမာတော့ဟောပေါ့တန်ခါရွာတားမိနေရပေါ့နော်ကိုမြင့်မြတ်ရဲ့အမေနေရာကပါချက်ထားတော့မဟုတ်ပါဘူးချက်ထားတော့ကြာပြီနှစ်တစ်နှစ်ချွတ်ချွတ်လောက်ရှိဒီကားလေးပြောလာလို့ရှိရင်ဟိုဟောပေါ့ပညာလေးတစ်ခုတော့ရသွားမှာပေါ့နော်စိုင်းနောက်ရင်းပြောင်းရင်းနဲ့ဟိုဖြစ်သွားတဲ့အရာလေးတစ်ခုပေါ့နော်ကိုဘဝအတွက်ဖြစ်သွားတဲ့အရာလေးတစ်ခုဟာတာဇလန်ရောဟာတာဇလန်လေးပဲဒါပေမဲ့ပညာပေးကားလေးလည်းဖြစ်တယ်အဲ့တော့ရုံတင်တဲ့ခါကျလို့ရှိရင်ပြည့်သက်ကြီးနေတယ်မဖြစ်မနေအားပေးပါဦးတကယ်ပြီးချင်းအဲ့လိုပေါ်တော့ခါကြလို့ရှင်တော့စိုင်းနောက်ရင်းနဲ့ဖြစ်သွားတဲ့အရာပေါ့သူစနေစနေရတယ်ဩနောက်တော့လဲစတာစတာဆိုရင်တော့တကယ်ဖြစ်တဲ့ခါကြတော့လူလည်းတိတ်ပြီးတော့လူပြောမယ်လေးမထတော့ဘူးပေါ့ဩသူစတာပဲနောက်တာပဲဆိုပြီးတော့လေအဲ့လိုလေးကကိုယ့်အတွက်တကယ်တမ်းဖြစ်လာခါကြတော့အခက်အခဲဖြစ်တယ်နောက်ဘဝအတွက်ဆုံးရှုံးမှုလည်းဖြစ်တယ်ဆိုတော့ဒါလေးတော့သတိထားသင့်တာပေါ့နော်စတိုင်းလည်းကောင်းတာမဟုတ်ဘူးခါကြရဲ့တကယ်ကြီးချင်းချင်းတော့ဘလောက်ကြီးပဲခင်မင်ခင်မင်ရင်းနီးရင်းနီးငါဘလောက်ပြောပြောသူခံနိုင်ပါလေသူဘလောက်ပြောပြောငါခံနိုင်ပါဆိုရင်စရင်နောက်ရင်ပြောင်းရတယ်တချို့မခံနိုင်မဲနဲ့ဟိုပြဿနာသေးသေးလေးကနေပြီးတော့ကြီးသွားတဲ့အရာလေးတွေရှိကြကြတာပေါ့နော်ရှိလဲရှိကြတယ်အပြင်မှာလည်းတကယ်လဲရှိကြတယ်တချို့တကယ်ကြီးတို့စရဲနောက်တဲ့ဟာကိုသီးမခံနိုင်တဲ့အချိန်နဲ့တိုးတဲ့အခါကိုစိတ်မကြည်တဲ့အချိန်မှာသူစလိုက်တဲ့ဟာလေးကကိုယ့်အတွက်အဲဘယ်လိုကောင်းလဲစိတ်မကြည်တဲ့ဆရာလေးဖြစ်တဲ့အခါကျရင်တယောက်တယောက်နဲ့သဘောထားချင်းနဲ့လွဲဝါတဲ့အခါကျရင်တကယ်ကြီးနဲ့ဝေးပေါ်ဝါရဲ့ဘာအဲ့လိုမျိုးလေဖြစ်တတ်တာအဲ့တော့ဘယ်နေရာဖြစ်ဖြစ်ဟိုသတိထားတဲ့လားတော့ကြုံမှုခဲ့တာတော့မရှိဘူးတော့ဒါပေမဲ့ကိုပတ်ဝန်းကျင်မှာအဲ့လိုဖြစ်ခဲ့တာတော့ဟိုကြားဘူးတာပေါ့နော်ကြားဘူးတယ်ဒါပေမဲ့ဟိုဘယ်လိုကောင်မကိုလည်းသတိထားတာပေါ့ပြင်ငင်းဖြစ်ဖြစ်မယ်လေငါပြောလို့ရတဲ့အတိုင်းအဲ့သူ့ငါပြောလို့ရတာပဲငါပြောချလိုက်မယ်စလို့ရတာပဲငါစလိုက်မယ်ဆိုတော့ဟိုဟာကြတော့အမားတို့အနေနဲ့အမအနေနဲ့တွေးတာပေါ့နော်အဲ့ကြရင်ဟိုကိုအနေနဲ့ကြတော့အမြဲတမ်းဟိုဘယ်လိုကောင်လဲဆိုတော့သတိလေးအမြဲတမ်းထားတာပေါ့ပြင်ငင်းတော့တကယ်ကြီးတချို့ကြတော့လည်းမခံနိုင်တဲ့အချိန်လေးရှိတယ်လေသူစိတ်ကြည်နေတဲ့ခါကျရင်တော့ကောင်းတာပေါ့စိတ်မကြည်တဲ့ခါကျရင်ကိုနေပေါ်တမျိုးမြင်ပါပေါ့နော်အဲဒါကြောင့်အမြဲတမ်းဘာဖြစ်ဖြစ်ဘာပဲလှုပ်လှုပ်ဘာပဲကင်ငယ်အမနေနေတော့သတိလေးထားတင်တယ်ပေါ့နော်ဘာပဲဖြစ်ဘာကဆူဆူနဲ့ကြတော့ဝင်တယ်ဒီလိုလေးဆူဆူနဲ့ကြတော့လေအမလေးကနေနေကြတော့ခုချောနေတာခဏခဏစုံတာလေအဲဇလန်ရွက်တွေလည်းစုံတယ်အခုကားကြီးတွေမှလည်းစုံတယ်ဆိုတော့တကယ်ဟိုကိုယ့်ရဲ့ဥမလေးတယောက်လို့သမီးလေးတယောက်လို့အရင်လဲချစ်စရာကောင်းတယ်ဆူဆူရတယ်အဲ့လိုမျိုးလေဒါမင်းသားတတိနေကြတယ်ဒါလေးကြတော့ကိုဝမ်းသာတာပေါ့နော်အော်တနေ့ကတော့မသမီလေးလေးရောင်းနေပေါ့နော်အဲချမ်းမရေးကင်းဆိုင်ဘာညာပေါ့ဟိုကို့ညီမလေးတယောက်လည်းဖြစ်တယ်ကို့သမီလေးတယောက်လည်းဖြစ်တဲ့ခါကြောင့်လေဒီမှာဒီကိုယ်ဆက်ရတာသူလည်းဝမ်းသာပါပါသူလည်းမကကိုကပို့ပြီးတော့ဝမ်းသာနေရပါတော့ကံကောင်းပါရဲ့သူ့ရဲ့စေတနာလေးပေါ့နော်သူစေတနာကောင်းတော့ဒီကံကောင်းတာပေါ့နော်မိဘကိုလည်းတိတက်နေပါတဲ့သမီလေးတယောက်လည်းဖြစ်တဲ့ခါကြောင့်လေဟိုဘယ်ဘက်ပြည့်ပြည့်ပေါ့နော်တည်ကျင်နေသည်ကိုညီနေပေါ်တော့နှမျောပေမဲ့လေသူ့ဘွားလေးကချိန်တန်လာပြီးယူသိမ့်ပြီးဆိုတဲ့ခါကျတော့လေဒီလိုလေးပဲပေါ့သူ့ဘွားတက်လန်းလေးတော့ဆိုတော့ကိုလေဒီလိုပဲကြည့်နေရတော့သူ့အမေဆိုအမဆိုပို့ပြီးတော့တော့နှမျောကိုတော်မဘေးကနေကြည့်ပြီးတော့အမဆိုတကယ်ဆိုရင်တော့မယူသိချင်ဘောတော့အော်ဒါပေမဲ့သူ့ရွယ်လေးလည်းရောက်ပြီးသူ့အိမ်နောက်ဘက်ကလေးကလည်းသူ့တဲ့တင့်တော်ရဲဆိုတော့သူ့ဘွားလေးကောင်းမှုတွေဖြစ်လာရဲဆိုတော့ကိုကဒီလိုလေးပဲမပြောဘဲနဲ့နေရတာပေါ့နော်ဘာဘောဒီကိစ္စမှာဆိုစူးစူးနဲ့ဟိုနေနေရလေတငယ်ချင်းတွေကလေအရင်ချစ်စရာကောင်းတဲ့တငယ်ချင်းတွေကဒါပေမဲ့သူ့တငယ်ချင်းဘာလို့လဲသူကတစ်ခါကျရင်ဒေါသဖြစ်တယ်အဲဒီခါကျလို့ချင်းလဲစိတ်ကျဉ်တတ်တယ်အဲသူတို့တယောက်ရဲ့အခန်းလေးရလေတအားချစ်ဖို့ကောင်းတယ်တယောက်လုံးလဲ like like နဲ့ like ပဲတယ်သိလားအဲဟိုတသားမြင့်မြတ်နဲ့အစိုးလေးရလေ like နဲ့ like ပဲတယ်ဇလန်လေးမှာချစ်တဲ့ပရိသတ်ကြီးကိုအမားတို့ကိုချစ်တဲ့စိတ်ကလေးနဲ့အားပေးတဲ့လူပညာကိုချစ်တဲ့ပရိသတ်ကြီးကိုပေါ့နော်အမားတို့ကိုလူပညာရှင်တွေအားလုံးကိုချစ်တဲ့ပရိသတ်ကြီးကိုရောအမားအားလုံးကိုလည်းကျေးဇူးတင်ပါတယ်လို့အမားတို့ဒီ
ဟိုဘာလဲချစ်လို့စရပါဆိုတဲ့စကားလေးရုံတင်တဲ့ခါကျလို့ရှိရင်လည်းလာရောက်ပြီးတော့ကြည့်ရှုအားပေးပါလို့အမဖိတ်ခေါ်ချင်ပါတယ်ရှင်။ဒီမှာလည်း